မင်္ဂလာပါရှင်ကျမတို့ခိုင်ပဲနူပါဒီဗီယိုမြင်တန်ကြားရဲ့နောက်ဆုံးစူးစီးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါစစ်ကောင်စီရဲ့ငင်းချင်းဆွေးနွေးအဖွဲ့ဟာမြောက်ပိုင်းလက်နက်ကိုင်၃ဖွဲ့နဲ့နှစ်ရက်ကြာတွေ့ဆုံမှုအတွင်းငင်းချင်းညီလာခံကျင်းပရေးကိစ္စနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေရဲ့အခြေခံကြတဲ့ပုံမှားတွေပြင်ဆင်နိုင်ဆွေးနွေးခဲ့ပါတယ်ဝါပြည်သွေးစည်းညီညွတ်ရေးပါတီဖြစ်တဲ့ UWSB မြို့သားဒီမိုကရက်တစ်မဟာမိတ်အဖွဲ့ NDAA နဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP ကိုယ်စားလှယ်အဖွဲ့တွေဟာနေပြည်တော်မှာစစ်ကောင်စီလက်အောက်ခံငင်းချင်းဆွေးနွေးအဖွဲ့နဲ့နှစ်ရက်ကြာတွေ့ဆုံပြီးတဲ့နောက်မတ်လ23ရက်နေ့ကသဘောတူညီချက်တွေအတည်ပြုလက်မှတ်ရေးထိုးလိုက်ကြောင်းစစ်ကောင်စီကသတင်းထုတ်ပါတယ်တိုင်းသားလက်နက်ကိုင်၃ဖွဲ့နဲ့စစ်ကောင်စီတို့ဟာဆွနွယ်ပထမနေ့မတ်လ22ရက်နေ့မှာဒေသဖွံ့ဖြိုးရေးကိစ္စဒေသတည်ငြိမ်ရေးကိစ္စရွေးကောက်ပွဲကျင်းပရေးကိစ္စငင်းချင်းညီလာခံကျင်းပရေးကိစ္စနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေရဲ့အခြေခံကြားတဲ့ပုံမှားတွေပြင်ဆင်နိုင်ဆွေးနွေးညှိနှိုင်းခဲ့ကြရလို့ဆိုထားပါဗျ။မတ်လ23ရက်နေ့ဒုတိယနေ့တွေ့ဆုံဆွနွယ်ပွဲမှာတော့ပထမနေ့ဆွနွယ်ပွဲကမပြီးပြတ်သေးတဲ့ကိစ္စတွေဒေသဖွံ့ဖြိုးရေးကိစ္စရပ်တွေနဲ့ထွေထွေကိစ္စရပ်တွေဆွေးနွေးခဲ့ပြီးတဲ့နောက်နှစ်ရက်တာဆွေးနွေးညှိနှိုင်းချက်အရနှစ်ဖက်သဘောတူညီချက်တွေရယူကြပြီးတော့အပြီးသက်ရရှိလာတဲ့သဘောတူညီချက်တွေကိုအတည်ပြုလက်မှတ်ရေးထိုးပြီးတော့အပြန်အလှန်လဲလှယ်ကြတယ်လို့ဆိုပါတယ်။လက်မှတ်ထိုးခဲ့တဲ့နှစ်ဖက်သဘောတူညီချက်တွေထဲမှာဘာတွေပါဝင်လဲဆိုတာကိုတော့စစ်ကောင်စီသတင်းမှာထည့်သွင်းဖော်ပြတာမရှိပါဘူးရှင်။နေပြည်တော်မှာကျင်းပပြုလုပ်မဲ့လမ်းလျှောက်တကြံပွဲတော်စီကားစေဖို့အတွက်စစ်ကောင်စီဝန်ကြီးဌာနတချို့ကဝန်ထမ်းတွေကိုနေရမပြောင်းရဘူးဆိုပြီးညွှန်ကြားထားတာရှိကြောင်းလုံခြုံရေးအရအမည်မဖော်လိုတဲ့ဝန်ထမ်းတွေကပြောပါရယ်ဝန်ထမ်းတွေအနေနဲ့တကြံကာလပြည့်ရမှာနေရကိုပြန်ကျင်ကြပေမဲ့အခုလုံညွှန်ကြားချက်ကြောင့်နေရပြန်ခွင့်မရတော့သလိုအဲ့လိုတကြံကာလခွင့်ပြန်မရသူတွေကိုတကြံပြီးရင်ခွင့်ဆက်ရအစားထိုးပြန်ပေးမယ်လို့ဆိုထားပါရယ်လက်ရှိချိန်မှာတော့လမ်းလျှောက်တကြံအတွက်နေပြည်တော်စီပင်ရိပ်သာမိပိုင်းကနေမြို့တော်ခမ်းမအထိလမ်းမတစ်လျှောက်မှာမန္တပ်အသေးနှစ်ခုကိုတည်ဆောက်နေပြီးတော့မြို့တော်ဝင်မန္တပ်ကိုလည်းတည်ဆောက်နေတယ်လို့သိရပါဗျ။နေပြည်တော်မှာဝန်ကြီးဌာနပေါင်းစုံရုံးဆိုင်ထားပြီးတော့လမ်းလျှောက်တကြံကိုစစ်ကောင်စီကအစီအကားဆုံးဖြစ်အောင်စူးစမ်းလုံဆောင်နေတယ်လို့တော်လိုင်းအင်အားစုတွေဘက်ကတော့စစ်ကောင်စီရဲ့တကြံမှာမပူပေါင်းကြဖို့မြစ်တာရက်ခံထားပါတယ်ရှင်။စစ်ကောင်စီတဲ့ထိုးစစ်တွေကြောင့်ရှမ်းကယားနယ်စပ်မှာကြိုက်ပွဲတွေဆက်လက်ပြင်းထန်နေဆဲဖြစ်တာကြောင့်အရက်သားပြည်သူတွေအနေနဲ့သတိထားကြဖို့ PDF တပ်ပေါင်းစုတွေကပြောပါရယ်ခွန်ဆုံးသတင်းပေးပို့ထားပါရယ်ရှင်စစ်ကောင်စီတပ်ဟာဖေဖော်ဝါရီလနောက်ဆုံးပတ်ကစတင်လို့ရှမ်းကယားနယ်စပ်တကြောကိုလေကြောင်းနဲ့လက်နက်ကြီးပစ်ကူယူပြီးအင်အားအလုံးရင်းနဲ့စစ်ကြောင်းတွေဖြန့်ခွဲကာထိုးစစ်ဆင်နေတာဆိုရင်အခုဆိုတလနီးပါးဖြစ်လာပါပြီစစ်ချိန်ဟာလက်ရှိချိန်ထိကြာမတော့ပဲပြင်းထန်နေစေဖြစ်တာကြောင့်အရက်သားပြည်သူတွေအနေနဲ့ဒုတိထားကြဖို့ PDF တပ်ပေါင်းစုတွေကပြောပါတယ်။ဟိုလည်းနောက်ဆုံးပတ်နဲ့စပြီးတော့ဒီယနေ့ချိန်ထိပေါ့ဟောကျွန်တော်တို့ပြည်သူ့ကခွေတပ်တွေနဲ့ဒီမင်းအွန်လိုင်းတူရလက်ပါစေပြည်အောင်တပ်တွေနဲ့တပွဲပြင်းထန်မှုရှိနေတော့မှာခင်ဗျ။အဲကြောင့်ပြည်သူလူထုနဲ့ဒီသွားလိုက်သွားရေးလာရေးတွေကိုကစ်တစ်စက်သွားလာကြဖို့အထူးပံ့ကြလိုပါတယ်။ရှမ်းကယားနယ်စပ်မှာစစ်ကောင်စီတပ်နဲ့လက်အောက်ခံအိုးပြည်သူစစ် PNA တပ်တွေပူးတွဲစစ်ကြောင်းထိုးနေပါတယ်။အခုလက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေဟာစစ်ကောင်စီကဝါရဖြန့်လို့လူမျိုးရေးကိုအခြေခံပြီးတိုက်ခိုက်နေတဲ့တိုက်ပွဲမဟုတ်ဘူးလို့အိုးတော်လိုက်ရဲဘော်တွေကဆိုပါတယ်။မင်္ဂလာပါ။ကျွန်တော်မောင်ပေးပါ။ဟောအခုလက်ရှိမှာတော့မျိုးတိုင်းညွတ်ရေးဆိုရကကွယ်ရေးဝန်ကြီးဌာနလက်အောက်မှာရှိတဲ့မတ်တထောက်ရှိတက်ရင် SS1 မာတဝင်းတန်းဆောင်နေပါတယ်ကျွန်တော်တက်ကတော့23ပါဗျကျွန်တော်ကပေါ်အုပ်လူမျိုးတယောက်ဗျဟုတ်အခုလက်ရှိမှာတော့ကျွန်တော်ခြေတန်းတိုက်ခိုက်ရေးရဲ့ပေါ်နေရာမှာတဝင်းတန်းဆောင်နေပါတယ်ယခုတိုက်ပွဲပေါ်ကျွန်တော်အမြင်ကတော့ဗျကျွန်တော်တိုက်နေတာလူမျိုးစုတိုက်ပွဲမဟုတ်ဗျလူမျိုးရေးကြောင်းတိုက်တာလည်းမဟုတ်ဘူး DPNO နဲ့စကားစားတွေပူးတွဲပြီးတော့စစ်ကြောင်းချီလာတဲ့အတွက်ကျွန်တော်တို့ခုခံရခြင်းဖြစ်ပါတယ်ရှမ်းကယားနယ်စပ်ကတိုက်ပွဲတွေအတွင်းရှမ်းတောင်ပင်လောင်းဒေသကဖုန်ကြီးကျောင်းတစ်ခုမှာလူ28ယောက်ကိုစစ်တပ်ကအစုလိုက်အပြုံလိုက်တပ်ဖြတ်ခဲ့တယ်လို့မလ16ရက်နေ့မှာကျင်းပတယ်ကုလသမဂ္ဂအထွေထွေညီလာခံမှာမြန်မာနိုင်ငံဆိုင်ရာကိုယ်စားလှယ်နော်ရင်ဟေဇာကထည့်သွင်းတင်ပြခဲ့ပါတယ်တိုက်ပွဲတွေဟာရှမ်းကယားနယ်စပ်ပင်လောင်းနဲ့မိုးပြေဒေသကယားပြည်နယ်တွင်းကလိုက်ကော်မြို့မြောက်ဘက်ခြမ်းဒီမော့ဆွန်မြို့နယ်နဲ့တန်လွေမြင့်အရှိဘက်ချမ်းနေမှာလဲတိုက်ပွဲတွေပြင်းထန်နေပါတယ်စစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ကူတွေအစမတန်အသုံးပြုနေတယ်လို့ကရင်နီစစ်ဘက်ဆိုင်ရာဗဟိုသတင်းထုတ်ပြန်ရေးအဖွဲ့ကထုတ်ပြန်ထားပါတယ်တိုက်ပွဲတွေကြောင့်
当年起的比如路里亚嘞，是比等少年亚巴嘞，见到困着欧巴。我们今天在土庙内，在土庙当中，面生当泥马，当然个很少，当然也大，穿的马都泥庙买泥米大将，对上大概的路子大概的呢，路目个在破里个 TVB 个表白嘞。在体育体大跟阿丹的生涯内，越过去忙追哈，比个人马斯兰的十几年内来办个，伢身上二百文钱嘛，米达斯稍微内追，本来呢主演弟弟小佩波出大给了吧，而那么着过去忙追偏没要了阿张，马斯兰的十几年内办个，来连小佩子嘛呗，米米买体比了对上路也白偏来追西给了皮巴嘞。明明我们家你们的桌上为顾客忙推下，你还派车警为别路泥巴太阳也洗干净了，对出来轮不了对送给他批发嘞。顾客忙推下，在体育场宝马穿的马皮老干都批皮，格里眼的屋内是你将洗干净路提大跟人家说吧嘞。对送到来顾客忙推下有两个提大跟的把玩，如木跟谁一块过年嘞？给我们常带的是用过不少台路提下吧嘞。在体育场内把玩之下，是刚是这边，给人瞄到是用 KNU 内比度高贵的块 PDF 的嘞，是留下来的训练了吧先。TV 有没有在那收拾自己要洗台的那个正式别给他吧阿龙接着这么来这么让看一般的吧。